ထိုင်းဝန်ကြီးချုပ်ဟောင်းတက်စင်ရှနာဝဲရဲ့မြန်မာအရေးဂျာဝင်ကြိုပမ်းမှုအပေါ်စစ်ကောင်စီနဲ့တော်လှန်ရေးနှစ်ဖက်စလုံးကလက်မခံကြကြောင်းသိရပါဗျ။မြန်မာပြည်တွင်းရေးအကြက်တဲတွေနဲ့ပတ်သက်လို့ဂျာဝင်စည်းဆက်ညှိနှိုင်းပေးမဲ့ထိုင်းဝန်ကြီးချုပ်ဟောင်းရဲ့ကမ်းလှမ်းချက်ကိုတော်လှန်ရေးအားစုတွေဘက်ကငြင်းဆန်ခဲ့တယ်လို့ထိုင်းသတင်းတွေမှာဖော်ပြလာပါဗျ။ဧပြီလ23ရက်နေ့မှာထိုင်းဝန်ကြီးချုပ်ဟောင်းတက်စင်နဲ့အဖွဲ့ကတော်လှန်ရေးအစိုးရဖြစ်တဲ့အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA ကရင်ပြည်အမျိုးသားတိုးတက်ရေးပါတီ KNPP ကရင်အမျိုးသားအစည်းအရုံး KNO တို့နဲ့တွေ့ဆုံဆွေးနွေးခဲ့ပါတယ်။ဒါအပြင်ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS ခေါင်းဆောင်ဗိုလ်ချုပ်ကြီးရွတ်စင်နဲ့ကိုယ်စားလှယ်တွေအပြင်တခြား EEO အချို့နဲ့တက်စင်ကအမြင်ဖလှယ်ခဲ့တယ်လို့သိရပါတယ်။အဲ့ဒီဆွေးနွေးမှုမှာတက်စင်ကသူဟာအာနာသိန်းစစ်တပ်နဲ့တော်လိုင်းအင်အားစုတွေကြားမှာစစ်စဲရေးကိစ္စကိုအဓိကတာဝန်ယူတဲ့ဂျားလူအနေနဲ့ဆောင်ရွက်ပေးဖို့ကမ်းလှမ်းခဲ့တယ်လို့ဆိုပါတယ်။တက်စင်ကသူ့ကိုဆွေးနွေးပွဲတွေရဲ့ဂျားလူအဖြစ်သဘောတူခန့်အပ်ရေးအတွက် EU အသီးသီးကသဘောတူလက်မှတ်ရေးထိုးအတည်ပြုနိုင်ဖို့အတွက်စာရွက်စာတမ်းတွေပါကြိုတင်ပြင်ဆင်လာခဲ့ပေမဲ့ဘယ်အဖွဲ့စည်းကမှတက်စင်အဆိုပြုတဲ့စာရွက်စာတမ်းတွေကိုလက်မှတ်မထိုးခဲ့ကြပါဘူး။ထိုင်းနိုင်ငံဂျာယီဝင်ကြီးမာရစ်ဆန်ဂီယန်ပွန်ဆာကတော့မြမတော်လိုင်းအင်အားစုတွေနဲ့တွေ့ဆုံမှုဟာတက်ဆင်ရဲ့ပုဂ္ဂလိကအခွင့်အရေးဖြစ်ပြီးထိုင်းအစိုးရရဲ့နိုင်ငံဂျာယီမူဝါဒကိုကိုးစားမပြုဘူးလို့ဆိုထားပါဗျ။ထိုင်းဝင်ကြီးချုပ်ဟောင်းတက်ဆင်နဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တချို့တွေ့ဆုံဆွေးနွေးခဲ့ကြောင်းသတင်းထွက်ပေါ်မှုအပေါ်စစ်ကောင်စီဘက်ကလည်းပြန်လည်တုံ့ပြန်ထားပါဗျ။အိန္ဒိနာချင်းနိုင်ငံတွေအနေနဲ့မြမနိုင်ငံအချို့ကိုဖျက်လို့ဖျက်ဆီးလုပ်နေတဲ့နိုင်ငံနဲ့ပတ်သက်ပြီးစန့်ကျင်ဘက်လုပ်နေတဲ့အကြမ်းဖက်ဖွဲ့စည်းတွေကိုအဘိအမျိုးပြုမဲ့ပုံစံမျိုးကိုမလုံတင်ဘူးလို့ယူဆကြောင်းစစ်ကောင်စီပြောခွင့်ရပုဂ္ဂိုလ်ဗိုလ်ချုပ်ဇော်မင်းထွန်းကပြောထားပါဗျ။နိုင်ငံခြားရေးဝန်ကြီးဌာနအနေနဲ့ကတော့ထိုင်းနိုင်ငံခြားရေးဝန်ကြီးဌာနနဲ့ဆက်သွယ်ဆက်ဆံမှုမပြတ်ရှိနေပြီးနိုင်ငံချစ်ကြည်ရေးအတွက်ကောင်းမွန်တဲ့ဆက်ဆံရေးအစဉ်လာတွေကိုဆက်လက်ထိန်းသိမ်းဆောင်ရွက်သွားဖို့ရှိပါတယ်လို့လည်းသူကဆိုထားပါဗျ။တက်စင်ဟာထိုင်းဝန်ကြီးချုပ်တာဝန်ယူခဲ့ချိန်ကတည်းကမြန်မာစစ်အစိုးရနဲ့ဆက်ဆံမှုတွေရှိခဲ့တာလည်းဖြစ်ပါတယ်။တက်စင်ဟာ2001ခုနှစ်မှ2006ခုနှစ်အထိဝန်ကြီးချုပ်တာဝန်ထမ်းဆောင်စဉ်လက်ရှိစစ်အစိုးရခေါင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်နဲ့အခြားမြန်မာဗိုလ်ချုပ်တွေနဲ့ဆက်ဆံရေးထူထောင်နိုင်ခဲ့ပြီးလက်ရှိမှာတော်လှန်ရေးအဖွဲ့တွေနဲ့စစ်ကောင်စီအကြားပြည်လဲအောင်ညှိနှိုင်းပေးဖို့အတွက်တက်စင်ကကမ်းလှမ်းခဲ့တာဖြစ်ပါတယ်။တက်စင်ရဲ့လှုပ်ဆောင်ချက်ဟာဆွေးနွေးပွဲမှာပါဝင်တဲ့ EEO တွေရဲ့ဝေဖန်မှုတွေကိုကြုံတွေ့ခဲ့ရပြီးမြန်မာနိုင်ငံရှိပဋိပက္ခတွေရဲ့ရှုပ်ထွေးမှုတွေကိုနားလည်မှုမရှိနိုင်ဘူးလို့တိုင်းရင်းသားခေါင်းဆောင်တွေကသုံးသပ်ထားပါတယ်။2021ခုနှစ်အာဏာသိမ်းပြီး3နှစ်ကျော်ကြာပြင်းထန်လာတဲ့ပဋိပက္ခတွေကြားအာဆီယံရဲ့ဘုံသဘောတူညီချက်5ရက်ရဲ့ငြိမ်းချမ်းရေးအစီအစဉ်မှာအရာမဝင်ဖြစ်ခဲ့တဲ့နောက်တက်ဆင်ရဲ့ဂျာဝင်ဆောင်ရွက်ခြင်းကိစ္စပေါ်ပေါက်လာတာဖြစ်ပါတယ်။